ကြာပင်လေးတွေရဲ့သဘာဝကိုကြိုက်နှစ်သက်တာကြောင့်ရွှေချနီးလိုနာမည်ပေးထားတဲ့ဒီဇိုင်းလေးဟာတိုင်းသားအစားအစာမျိုးစုံကိုကူစားပြုတဲ့ဆိုင်လေးတစ်ဆိုင်ဖြစ်သလိုပင်လယ်ဇာရီကိုလည်းလက်လက်ဆက်ဆက်မှာယူစားတောက်နိုင်မယ့်နေရာလေးတစ်နေရာဖြစ်ပါတယ်။စားတုံးသူတွေရဲ့ကျန်းမာရေးအတွက်ဦးစားပေးပြင်ဆင်ထားသလိုသူတို့အနေနဲ့စီးပွားရေးအရန်မဆန်မဲ့စားတုံးသူတွေရဲ့စိတ်ပြင်းထန်မှုနဲ့သူတို့ရဲ့ပျော်ရွှင်မှုဟာတည့်ရက်အကျိုးပြနေတဲ့အကြောင်းကိုညိုမင်းခန့်ကအခုလိုပြောပြခဲ့ပါတယ်။စီးပွားရေးလုပ်တယ်ဆိုရင်လည်းတခါလေကြာကျွန်တော်တို့ကလေဟိုစီးပွားရေးလည်းမခံစားခဲ့ရအောင်မရဘူးပေါ့နော်။ဘာလို့လဲဆိုတော့လာစားသုံးတဲ့လူကိုလာတဲ့အချိန်မှာကျွန်တော်တို့စိတ်ထဲမှာကျွန်တော်အိမ်ကိုလာလေတဲ့အဲ့တယ်လို့ပြောထားတယ်။ကျွန်တော်ချက်ထားတဲ့ဟင်းပွဲတဲ့ဆိုရင်တော့စားတဲ့အခါမှာသူတို့မျက်နှာကျွန်တော်အများကြီးဆွပင်စားတယ်။ဘာလို့လဲဆိုတော့တကယ်ရောကောင်းရင်လားတကယ်ရပြောလားတခါကြာရင်အဲ့လိုမျိုးကဟိုအရန်ကောင်းတယ်လို့ပြောတဲ့အချိန်မှာဒီအင်ဂျင်ကြောက်တဲ့ဖြစ်ပေါ်လာတဲ့ပီတိပေါ့နော်။အရန်ကြော်သွားတယ်တနည်းကောင်ကအေးပီတိကပြောလို့မရပါဘူး။တခါကျအဆင်မပြေဘူးသူတို့မျက်နှာမှာမဲ့သွားပြီဆိုအကြောင်းမျိုးကြောင့်ပေါ့မဲ့သွားပြီဆိုရင်ကျွန်တော်အေးတနည်းကောင်ပျော်ရှင်းမှုတိတ်မရှိဘူး။ဘာလို့လဲဆိုတော့customer ရဲ့စိတ်ကစားချက်ပျော်ရှင်ခြင်းဆိုကျွန်တော်တို့ ਨੇ တိုက်ရိုက်အချိုးချတယ်ပေါ့။အဲ့တော့ကျွန်တော်တို့အတန်းနေဆုံး customer ကို rate အောင်မြဲတမ်းဆက်ဆံတယ်။ဒါသည်ကျွန်တော်တို့အတန်းနေဆုံးတိုက်ရိုက်အပိုင်းပေါ့။ဟုတ်ကဲ့။တိုင်းရင်းသားအစားအစာတွေအနေနဲ့ကချင်၊ကရင်၊ဗမာ၊မွန်၊ရခိုင်၊ရှမ်းစတဲ့ရိုးရာအစားအစာတစ်မျိုးစီအတွက်စပမှုတယောက်စီတည်တံ့ခန့်အပ်ထားတာလည်းဖြစ်ပါတယ်။ဒီလိုစပမှုတည်တံ့ခန့်အပ်ထားမှုကြောင့်စားသုံးသူတွေအနေနဲ့ရိုးရာအရသာစစ်စစ်တွေကိုသုံးဆောင်နိုင်မှာဖြစ်ပေမဲ့အချိန်အနည်းငယ်ကြံ့ကြာမှုတွေအတွက်တီးခံပေးကြဖို့လည်းတောင်းဆိုခဲ့ပါတယ်။အခုဆိုကျွန်တော်ကချင်ပေါ့နော်။ကချင်စောင်းမှုရှိရယ်၊ကရင်ရှိရယ်၊မွန်ရှိရယ်၊ရခိုင်ရှိရယ်၊ရှမ်းရှိရယ်ပေါ့အဲ့လိုမျိုး။ပြီးတော့ဒီဆိုင်မှာနောက်ထပ်ပြဿနာတစ်ခုရှိသေးတာကဥပမာcustomer ဆက်ရောက်လာတဲ့အခါမှာသူကမွန်စာတစ်ခုတည်းပဲစာချင်နေဆိုရင်ကျွန်တော်နည်းပို့ကြပါတယ်။ဘာလို့ဆိုတော့ဟိုအခြားဆိုင်နေဆိုရင်စုံမှု9ရောက်ဆိုရင်ဒီဟိပွဲတစ်ခုပဲသူကအကုန်လုံးတက်ကြွနေတယ်။ကျွန်တော်ဆိုင်မှာတော့အဲ့လိုမဟုတ်ဘူး။ဆိုတော့သူတောက်တဲ့ချက်အခါကျတော့တစ်ခါကျရင်အနည်းကြာတတ်တာလည်းရှိရပါတော့။အဲ့ဒါလေးပါပဲ။ဟုတ်ကဲ့။ညီမရွေးရအခန်းပြင်ဆင်မှုတွေနဲ့ဒီဆိုင်လေးမှာအုံးကြီးနဲ့ပတ်သက်တဲ့အရာတွေနဲ့ဖန်တီးပြုလုပ်ထားတဲ့ဟင်းပွဲတွေနဲ့အတူကျန်းကျေထမင်းတွေကလည်းထူးခြားတဲ့ဟင်းလျာတွေဖြစ်နေစောင့်ကြည့်နေမှာဖြစ်ပါတယ်။